ာဂျင်တီးနားသင်းကောင်းဆောင်မက်ဆီကကမ္ဘာဖလားချန်ပီယံဆုဟာသူ့ရဲ့ဘဝမှာအလိုချင်ဆုံးဆုဖလားဖြစ်တယ်လို့ပြောလိုက်ပါတယ်။မက်ဆီကကမ္ဘာဖလားချန်ပီယံဖြစ်ခွင့်ရတကယ်ကိုယူသွတ်စရာပါပဲ။ဒါကိုအရင်လိုချင်ခဲ့တာပါ။ဒီဆုဖလားကိုဖျားသခင်ကကျွန်တော်ကိုပေးမယ်ဆိုတာသိပါတယ်။ဒီလိုဖြစ်လိမ့်မယ်လို့လည်းခံစားမိခဲ့ပါတယ်။အခုတော့ခံစားခွင့်ရခဲ့ပြီးဒီဆုဖလားကိုကြည့်ရတကယ်ကိုလှပပါတယ်။ကမ္ဘာဖလားကကျွန်တော်ဘဝမှာအလိုချင်ဆုံးဆုဖလားပါ။ကလေးဘဝကလေးကအိမ်မက်ပါလို့ပြောခဲ့တာပါ။အာဂျင်တီးနားသင်းဟာ2022ကမ္ဘာဖလားဘောလူပွဲမှာပြင်သစ်သင်းနဲ့ပွဲချင်းအတွင်း9စီသေးအချိန်ပေါ်မှာ3ဂိုးစီသေးကြခဲ့လို့ပယ်နယ်တီဆုံးဖြတ်ခံယူခဲ့ရဖြစ်ပါတယ်။ပယ်နယ်တီဆုံးဖြတ်မှာ4ဂိုး2ဂိုးနဲ့နိုင်ရပြီး1986နောက်ပိုင်းပထမဆုံးချိန်ကမ္ဘာဖလားချန်ပီယံဆုကိုရောက်ဝင်နိုင်ခဲ့တာပါ။အာဂျင်တီးနားအတွက်တော့တတိယချိန်မှာကမ္ဘာဖလားချန်ပီယံဆုကိုရောက်ဝင်နိုင်ခဲ့တာဖြစ်ပါတယ်။မက်ဆီဟာဘောလူပွဲမှာ2ဂိုးသွင်းပြီးဒီပြိုင်ပွဲမှာသွင်းဂိုး9ဂိုးအတိရှိခဲ့ကပြိုင်ပွဲတစ်လျှောက်ပြသခဲ့တဲ့ခြေစွမ်းတွေကြောင့်ရွှေဘော်လုံးစုကိုရောက်ဝင်နိုင်ခဲ့တာပါ။မက်ဆီဟာကမ္ဘာဖလားပြိုင်ပွဲမှာရွှေဘော်လုံးစုကို2ချိန်ရတဲ့ပထမဆုံးကစားသမားအဖြစ်လည်းမှတ်တမ်းဝင်ခဲ့ပါတယ်။ဒီဘောလူပွဲဟာသူ့ရဲ့နောက်ဆုံးကမ္ဘာဖလားပွဲဖြစ်တယ်လို့ပြောထားပေမဲ့လက်ဝဲစင်အသင်းကလည်းအားကြီးမှမဟုတ်သေးဘူးလို့မက်ဆီကပြောခဲ့ပါတယ်။မက်ဆီကကျွန်တော်အာဂျင်တီးနားလက်ဝဲစင်အသင်းကလည်းအားကြီးမှမဟုတ်သေးပါဘူး။ချန်ပီယံတယောက်အနေနဲ့ဆက်ပြီးကစားချင်သေးတယ်လို့ T1C Sport ကပြောခဲ့တာပါ။ကမ္ဘာဖလားပြိုင်ပွဲရဲ့ဂိုးသွင်းများဆုံးစုကိုပြင်သစ်တိုက်စင်မှုဘက်ဘီကအရှိကိုးနဲ့ရရှိခဲ့ပြီးရွှေလဲအစုကိုအာဂျင်တီးနားဂိုးသမားမာတီနက်စ်ကရရှိခဲ့တာ။အကောင်းဆုံးလူငယ်ကစားသမားစုကိုအာဂျင်တီးနားအသင်းကအန်ဆိုဖာနန်ဒက်ကရရှိခဲ့တာဖြစ်ပါတယ်။